ချစ်တော်ဓမ္မမိတ်ဆွေပါမင်္ဂလာနေ့တင်ပါပျော်ရွှင်ဝမ်းမြောက်ငြိမ်သက်ခြင်းခံစားကြရပါစေ။ယနေ့ကျွန်တော်တို့ရဲ့အသက်တာမှာလို့ရှင်ဖခင်ရှင်ရဲ့ကောင်းမြတ်ခြင်းကြီးတော်ကြောင့်ကောင်းကောင်းမွန်မွန်နဲ့နေတူးနေမြတ်မှာအသက်ရှင်ခွင့်ရတယ်။ဝမ်းမြောက်စွာနဲ့ယခုလိုဖခင်သခင်ရဲ့အလင်းတရားသတင်းစကားကိုပြန်လည်နာယူခွင့်ရနေတဲ့အတွက်ကြောင့်ဖခင်သခင်နဲ့ပေါင်းဖက်ခွင့်ရနေတဲ့ခွင့်တူးခွင့်မြတ်တို့ရှင်သင်တို့အတွက်မင်္ဂလာမြတ်ဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့အားလုံးအတွက်အမင်္ဂလာသည်ကျွန်တော်တို့အတွက်မဟုတ်ပါဘူး။ဘုရားသခင်ထံမှလာတဲ့မင်္ဂလာမြတ်ဟာကျွန်တော်တို့အတွက်ကောင်းမြတ်ခြင်းမင်္ဂလာမြတ်ဖြစ်ပါတယ်။ဒါကြောင့်ချစ်တော်မိတ်ဆွေတို့ဒီနေ့ချစ်တော်မိတ်ဆွေတို့ကိုပေးသွားခြင်းတဲ့သတင်းစကားကတော့ကျွယ်ဝပြည့်စံသောခြေသူတော်ကျွယ်ဝပြည့်စံသောခြေသူတော်ဆိုတဲ့သတင်းစကားကိုပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ကျွယ်ဝပြည့်စုံသောခြေသူတော်ကဘယ်သူဒီကစီစဉ်လာတဲ့အရာလဲဆိုတာကိုမိတ်ဆွေတို့သိပြီးသားဖြစ်ပါတယ်။အဲ့တော့ဒီအရာပေါ်မှာဘုရားသခင်တူပါရှိဖို့ရန်အတွက်ခိတ္တကနာဆုတောင်းကြပါစို့အထက်ကောင်းငယ်ပုံ၌တည်ရှိတော်မူသောထာဝရရှင်ဖာဗျာယနေ့ကြားနာရမည်ဖြစ်သောကျွယ်ဝပြည့်စုံတော်မူသောကြီးစွာသောဆိုတဲ့သတင်းစကားကိုတောင်းလို့ဒီကြားနာရမှာဖြစ်ပါတယ်ဒီသတင်းစကားပေါ်၌ကောင်းချီးပေးတော်မူပါယနေ့ဓမ္မမိတ်ဆွေများအားလုံးအွန်လိုင်းမှာတော်လည်းကောင်းကြည့်ရှုနေကြတဲ့အခါမှာနာတော်တာဆင်နေကြတဲ့အခါမှာကိုရိုနဲ့တူဤကဲ့သို့အာယုံပြုတ်နေကြတဲ့အခါမှာဝိညာဉ်တော်သည်တောင်းမြို့ပေါ်၌ဆင်းသက်တော်မူ၍ကောင်းမြတ်ခြင်းကိုရောရဲ့မင်္ဂလာမြတ်သည်တာမီးတို့ပေါ်မှာ၌ကြွားမြန်းတော်မူပြီးတော့ပြေဝါစုံနေတဲ့တက်တာဖြင့်ကိုရောရဲ့ကြီးတော်ကိုခံစားခံယူနိုင်ကြကုန်သောဓမ္မမိတ်ဆွေများဖြစ်ဖို့ရန်အတွက်မာတော်မီအကြောင်းဓမ္မတော်သခင်ခရစ်တော်ရဲ့နာမတော်ကိုမြှပြပြီးတော့ဆုတောင်းပါတယ်ဖခင်ဗျာအာမင်ချစ်တော်တော်နာရှင်ဓမ္မမိတ်ဆွေပေါင်းတို့ဒီကနေ့ပြေဝါပြည့်စုံလာသောကျေးဇူးတော်မင်္ဂလာဟာဖခင်သခင်ရဲ့ကောင်းမြတ်ခြင်းကြောင့်တို့ရရှိတာဖြစ်ပါတယ်ဘုရားသခင်ကကျွန်တော်တို့ပေါ်မှာပေးနေတဲ့အရာကလုံးဝမှကြွယ်ဝပြီးတော့ပြည့်စံတဲ့ကြီးတော်မင်္ဂလာတွေကိုဘုရားကတွန်းလောင်းပေးနေတာဖြစ်တယ်။အဲဒီတော့ကြောင့်ယနေ့ကျွန်တော်တို့အသက်ရှင်နိုင်တယ်ယနေ့ကျွန်တော်တို့အားလုံးကငြိမ်သက်ခြင်းခံစားရတယ်ဝမ်းမြောက်ခြင်းခံစားရတယ်ဒါကဘုရားရှင်ရဲ့ကြီးတော်မင်္ဂလာတွေမဟုတ်ဘူးလား။ဒါကြောင့်ချစ်တော်မိတ်ဆွေတို့အေဖဲဩရာစာခန်းကြီးနှစ်ငွေ409မှာတို့ရှင်သို့တော်လေကရုဏာတော်နှင့်ကြွယ်ဝတော်မူသောဘုရားသခင်သည်ငါတို့ကိုချစ်တော်မူသောမဟာမေတ္တာတော်အားဖြင့်ဒုစရိုက်အပြစ်၌အသေးလျက်ရှိနေသောငါတို့ကိုခရစ်တော်နှင့်အတူငြိမ်သက်အသက်ရှင်စေတော်မူပြီယေရှုခရစ်တော်အားဖြင့်ငါတို့ကိုထားမြောက်စေ၍ကောင်းကင်အရ၌နေရာပေးတော်မူပြီအကြောင်းမူကားထိုသခင်အားဖြင့်ငါတို့၌ဂျေဆုပြု၍ကျေးဇူးတော်ဤအလွန်ကြွယ်ဝခြင်းကိုနောင်ကကလာတို့၌ထင်ရှားစေမည်အကြောင်းဖြစ်တည်းအလွန်ကောင်းတဲ့ကြံကြက်ဖြစ်ပါလေ။နောက်တစ်ခေါက်ပြန်လည်နာတော်တာဆင်ကြပါစို့။သို့တော်လည်းကရုဏာတော်နှင့်ကြွယ်ဝတော်မူသောဖခင်သခင်သည်ငါတို့ကိုချစ်တော်မူသောမဟာမေတ္တာတော်အားဖြင့်ဒုစရိုက်အပြစ်၌တေလျက်ရှိနေသောငါတို့ကိုခရစ်တော်နှင့်အတူအသက်ရှင်စေတော်မူပြီ။ယေရှုခရစ်တော်အားဖြင့်ငါတို့ကိုထားမြောက်စေ၍ကောင်းကင်အရ၌နေရာပေးတော်မူပြီအကြောင်းမူကားထိုသခင်အားဖြင့်ငါတို့၌ဂျေစုပြု၍ဂျေစုတော်၏အလွန်ကြွယ်ဝခြင်းကိုနောင်ကကာလတို့၌ထင်ရှားစေမည်အကြောင်းဖြစ်တည်းဆိုပြီးတော့အေဖက်ခန်းကြီးနှစ်ငယ်၄ကနေ9မှာတို့ရှင်ဖော်ပြထားတာတွေ့ရပါတယ်ဒါဒီကြမ်းချက်ကိုကျွန်တော်တို့နာတော်တာဆင်ခြင်းအားဖြင့်ဖရာသခင်သည်တင်တို့ပေါ်၌ထူးမြတ်သောကောင်းချီးမင်္ဂလာများဆက်လက်တော်လောင်းချပေးပါစေ။ချစ်တော်မိတ်ဆွေတို့ကျွန်တော်တို့ကတော့ရှင်ကြာရှုံးမှုမရှိခဲ့ဘူးဆိုရင်တော့ဂျေစုတော်ဒီဟုသောစကလုံးရဲ့အဓိပ္ပာယ်ကိုဘယ်တော့မှနားလည်လိမ့်မှာမဟုတ်ပါဘူး။နော်။ဒါကြောင့်ဖရာသခင်ကသူ့ရဲ့စကားကိုနားထောင်ပြီးတော့လောက်ဆောင်လျက်ရှိတဲ့အပြစ်မဲ့တဲ့ကောင်းကင်တမန်များကိုချစ်တော်မူပါတယ်။သို့ပေမဲ့လည်းသူတို့အားဂျေစုတော်ကိုမပေးထားပါဘူး။နော်။ကောင်းကင်သားများတို့ရှင်အပြစ်မှုမပြုတ်တဲ့အတွက်ကြောင့်ဂျေစုတော်လည်းမလိုအပ်ပါဘူး။ဒါကြောင့်ချစ်တော်မိတ်ဆွေတို့ဂျေစုတော်ကိုလည်းသူတို့မှာတို့ရှင်မသိချဘူးเนาะ။ဒါကြောင့်ဂျေစုတော်ကတော့ရှင်မထိုက်တန်နဲ့မထိုက်မတန်နဲ့เนาะကျွန်တော်တို့လူသားတွေအတွက်ဖခင်သခင်ပြင်ဆင်ပေးတဲ့အရာဖြစ်ပါတယ်။ချစ်တော်မိတ်ဆွေတို့ဒါကြောင့်မထိုက်မတန်ပဲနဲ့ရရှိတဲ့ဒီဂျေစုတော်ကဖခင်သခင်ပြင်ဆင်ပေးတာဟာတို့ရှင်ကျွန်တော်ကျမတို့တဖြစ်တယ်ဆိုတာကိုကျွန်တော်ကျမတို့ကနားလည်ဖို့ဖြစ်ပါတယ်။တော့ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ဂျေစုတော်ကတော့ရှင်ကျွန်တော်တို့ကိုပေးကမ်းသောအရာဖြစ်တဲ့အတွက်ကြောင့်လိုက်ရတဲ့အရာလည်းမဟုတ်ပါဘူး။နော်။ဒါကြောင့်ကျွန်တော်တို့ရဲ့နှလုံးသားမှာတော့ရှင်က
ျွန်တော်တို့မှာဆိုရှင်တော့လုံးဝမထိုက်တန်ပေမဲ့လည်းအမှန်တကယ်စာလောင်သူများအမှန်တကယ်စာလောင်သူတိုင်းအတွက်ဘုရားရှင်အားဆိုရှင်ဝမ်းမြောက်စွာကျေးဇူးတော်ကိုပေးကမ်းလိုပါတယ်။ဒါကြောင့်ဒီစုကျေးဇူးလက်ဆောင်ရရှိဖို့ရန်အတွက်အသေးချာဆုံးသောလိုအပ်တဲ့အရာကတော့ကျွန်တော်တို့ရဲ့လိုအပ်မှုပဲဖြစ်ပါတယ်။နော်ကျွန်တော်တို့ရဲ့လိုအပ်မှုပဲဖြစ်ပါတယ်။ဒါကြောင့်ချက်တော်မိတ်ဆွေတို့သို့တော်လည်းပဲဘုရားသခင်အားလို့ရှင်ထိုကျေးဇူးတော်အပြင်သူ့ရဲ့ပညာတော်တို့ရဲ့အတိတ်ပဲမဲ့စေဖို့ပညာတော်နေရာမှာအစားထိုးဖို့ရန်အတွက်အသုံးမပြုခဲ့ပါဘူး။နော်ကျေးဇူးတော်ကြောင့်ကဲတင်ချင်းရတယ်ကျွန်တော်တို့ကားလို့ရှင်ပညာတော်တွေလိုက်ဆရာမလို့တော့ဘူးကျွန်တော်တို့လှုပ်ချင်တာလှုပ်လို့ရပြီပညာတော်ကားလို့ရှင်ကျွန်တော်တို့အတွက်မဟုတ်ဘူးဟိုးရှေခက်ကဂျူးလူမျိုးတွေအတွက်ပေးခဲ့တာပဲနော်ဒီယူဒာလူမျိုးတွေအတွက်ပေးခဲ့တာပဲကျွန်တော်တို့ယခုခေတ်လူသားတွေအတွက်မဟုတ်ဘူးဆိုတာဒီကနေ့ကျွန်တော်တို့ကငင်းဆန်ဖို့ရန်အတွက်မဟုတ်ဘူးဒါကြောင့်ဘုရားသခင်ကကျွန်တော်တို့ကိုမထိုက်မတန်မဲနဲ့ပေးခဲ့တဲ့ဂျေစုတော်ဟာဆိုရှင်ပညာတော်ကိုဒိတ်ပင်မဲ့ဆိဖို့လည်းမဟုတ်ဘူးပညာတော်နေရာမှာအစားထိုးဖို့ရန်အတွက်လည်းမဟုတ်ဘူးဒါကြောင့်တမန်ကျမ်းစာကဘာပြောထားလဲဆိုတော့ထာဝရဘုရားသည်မိမိဖြောင်းမှချင်းကြောင့်အာရနှစ်သက်သဖြင့်တရားတော်ကိုချီးမြှောက်၍ဂုံတရေနှင့်ပြည့်စုံတော်မူမည်ဆိုပြီးတော့ဟေရှာအခန်းကြီး42နှစ်အငယ်21မှာဖော်ပြထားပါတယ်။ဒါကြောင့်ဘုရားသခင်ကသူ့ရဲ့ပညာတော်ကိုတမာတရားဖြစ်တယ်လို့ဖော်ပြထားပါတယ်။နော်။ဒါကြောင့်ဘုရားသခင်ရဲ့ပညာတော်နဲ့ကျေးဇူးတော်ဟာဆိုရှင်အတူတကလက်တွဲလှုပ်ဆောင်ပြီးတော့သူ့ရဲ့နိုင်ငံတော်အတွက်ပြည့်စုံညီညွတ်မှုရှိပါတယ်။နော်။ဒါကြောင့်သူ့ရဲ့ကျေးဇူးတော်ဆိုရှင်ယုံကြည်ခြင်းအားဖြင့်ကျွန်တော်တို့ဘာလို့ရမလဲ။သူထံသို့ဆွဲခေါ်တာဖြစ်ပါတယ်เนาะ၎င်းကိုရရှိပြီးတော့အသက်တာမှာလဲ၎င်းကိုအလုံးလုံးခွင့်ပေးခြင်းဟာဆိုရှင်ပညာတော်ရဲ့ကြိုးကြောင်ညီညွတ်ခြင်းကိုပြတာဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေတို့ပညာတော်ကိုချီးမြှင့်ပြီးတော့၎င်းစီးမြင့်များကိုယိုသေးလေးမြှင့်ခြင်းဖြစ်တယ်ဒါကျွန်တော်တို့ရဲ့သက်တာမှာဆိုရှင်ဖယားသခင်အားမြည်တို့တတ်သိခံရမလဲဘုရားရှင်ရဲ့ပညာတော်ကိုစိတ်နှလုံးအကျွေးမဲ့ကျွန်တော်တို့ဘာလုပ်ရမလဲနားထောင်ခြင်းဖြူစင်မှုကိုဖော်ပြခြင်းအပြင်ကျွန်တော်တို့ကတော့ရှင်ဘုရားသခင်ကိုရဲ့အကြောင်းကိုတည့်တည့်ခံနိုင်မှာဖြစ်ပါတယ်เนาะ၎င်းကိုအခွင့်ပြုပြီးတော့အသက်တာမှာကျင့်သုံးခြင်းအပြင်เนาะဘုရားရှင်ရဲ့ပညာတော်ကိုညင်းပယ်နေကြတဲ့ဖောက်ပြန်တဲ့စัจ java ရာကြီးတဲ့မှာတို့ရှင်သူ့ရဲ့ကယ်တင်ခြင်းကိုကျွန်တော်ဘာလုပ်နိုင်နေမလဲတည့်တည့်ခံနိုင်ကြမှာဖြစ်ပါတယ်เนาะအဲဒါချက်တော်မိတ်ဆွေတို့သခင်ယေရှုနဲ့တူဖို့ရန်အတွက်လောဆောင်ပေးနိုင်တဲ့တကူတော်တစ်ခုကတော့ဖယားသခင်ရဲ့စကားကိုကျွန်တော်ဘာလို့ရမလဲနားထောင်ခြင်းဖြင့်ရရှိတော်သောဖယားရှင်ရဲ့ကျေးဇူးတော်ဖြစ်ပါတယ်เนาะအဲဒီနေ့ကျွန်တော်ကျေးဇူးတော်ကားလို့ရှင်တော့ဘာကြောင့်လဲဖယားသခင်ယေရှုနဲ့တူညီဖို့ရန်အတွက်ဖယားရှင်လောဆောင်ပေးတဲ့ဒီတကူတော်ကိုကျွန်တော်ခံစားဖို့ရန်အတွက်ကျွန်တော်ဘာလို့ရမလဲဆိုတော့ဖယားသခင်ရဲ့စကားကိုနားထောင်ရမယ်တသိမတိလိုက်လျှောက်ရမယ်ဖယားသခင်ရဲ့ပညာတော်ကိုကျွန်တော်ကစောက်လျှောက်ရမယ်နားထောင်ရမယ်ကျွန်တော်တို့ရဲ့တက်တာမှာဆိုရှင်လိုက်လျှောက်ရမယ်အဲဒီလိုမျိုးလှုပ်ချင်းအားဖြင့်ဖယားသခင်ရဲ့ဘုံတကူပုံသက်တွေကိုကျွန်တော်တို့ကပြသနိုင်မှာဖြစ်တယ်အဲဒီလိုပြသခြင်းနားထောင်ခြင်းအားဖြင့်ဒီကနေ့ဖယားသခင်ရဲ့ကြီးစုတော်ဟာကျွန်တော်တို့အတွက်အလွန်မွန်မြတ်တယ်ဆိုတာကိုဖော်ပြနိုင်မှာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေတို့ဒီကနေ့ကျွန်တော်တို့ရဲ့အသက်တာမှာဆိုရှင်မထိုင်မတန်ရရှိထားတဲ့ဒီကြီးစုတော်ကိုယနေ့ကျွန်တော်တို့ကတော့ရှင်ရရှိထားတဲ့အခါမှာကောင်းမြတ်တော်မူသောဘုရားရှင်ရဲ့မေတ္တာတော်ကြောင့်ရရှိတဲ့အရာကိုကျွန်တော်တို့ရဲ့အသက်တာမှာတော့ရှင်အမြဲတမ်းဆွဲကင်ထားပြီးတော့ဘုရားသခင်ရဲ့ကြီးစွာတော်နဲ့ထိုက်တန်တဲ့သားသမီးတွေဖြစ်ကြပါစေလို့အပိတ်တိုက်တုံနဲ့ညီကုန်းချုပ်ပါတယ်ချစ်တော်မိတ်ဆွေများအားလုံးပေါ်ဘုရားသခင်ကြွယ်ဝများပြားစွာကောင်းကြီးသွန်လောင်းချပေးပါစေခေတ္တကဏ္ဍဆုတောင်းကြပါစို့အထက်ကောင်းငယ်ဘုံ၌တည်ရှိတော်မူသောထာဝရရှင်ဖာဗျာယနေ့သားမီးတို့လူသားများသည်ကောင်းကင်သားများမရရှိခဲ့သောဂျေစုတော်ကိုသားမီးတို့သည်အကျွင့်မဲ့ရရှိခဲ့ပါ၏မထိုင်မတန်သောသားမီးတို့ရဲ့အသက်တာမှာကိုရရှင်ဖာဖျားသည်ထိုက်တန်သောသုတ်သင်ငယ်များအဖြစ်ရွေးကောက်တော်မူပြီးတော့ကိုရရှင်ဖျားရဲ့ဂျေစုတော်ခွတ်ပလာအောက်မှာပြည့်ရှံစွာကြွယ်ဝစွာဖြင့်သားမီးတို့ကိုကောင်းမစွာထိန်ချောင်းပေးနေတဲ့အတွက်ကိုရောဂျေစုတင်ပါတယ်ဒီကနေ့သားသမီးတို့သည်လည်းကိုယ်ရဲ့ကြီးတော်နဲ့ထိုက်တန်သောသားသမီးများဖြစ်သည့်အားလျော်စွာမိမိတို့ရဲ့ဘဝတက်တာမှာကရုရှင်ပြားရဲ့ဘုန်းတော်ကိုဝန်ခံကြ၍ကရုရှင်ပြားရဲ့လိုတော်ကိုလိုက်လျှောက်သက်ရှင်ခြင်းကရုရှင်ပြားရဲ့ပညာတော်တရားကိုစောက်ရှောက်လိုက်နာခြင်းကရုရှင်ပြားရဲ့နှုတ်တော်တရားလမ်းစဉ်တိုင်းအသက်တာကိုရှင်သန်ခြင်းအပြင်ကိုရဲ့ကြီးတော်ကိုကောင်းမွန်စွာဖြင့်လက်ခံယူ၍ခံတိုက်သောသားသမီးရောက်တိုင်းဖြစ်ဖို့ရန်အတွက်မဆာတော်မူပါ
မထိုင်တန်သောတာမီးများမဟုတ်စေဘဲနဲ့ကျေးဇူးတော်နှင့်ထိုင်တန်သောတာမီးများဖြစ်သည့်အားလျော်စွာကိုရှင်ပြရဲ့ဂုံတရင်ကိုရှင်ပြရဲ့လင်းတရားကိုလည်းဆက်လက်ပြီးတော့သူတစ်ပါးပေါ်၌ထွန်းလင်းနိုင်ကြကုန်သောတာသမီးများဝေငှနိုင်ကြကုန်သောတာသမီးများကိုရှင်ပြလင်းတရားပုံသက်တွေကိုပြသနိုင်ကြကုန်သောတာသမီးများဖြစ်ပေါ်ရန်အတွက်တာမီးတို့ကိုဆက်လက်၍ကောင်းချီးပေးမသမီးကြောင့်တပန်တော်သခင်ခရစ်တော်ရဲ့နာမတော်ကိုမြှုပ်ပြီးတော့ဆုတောင်းပါတယ်ဖခင်အာမင်